मिंगला वाशिंग टीवी यंगों टाइम्स ये निले केंद्रीय सीज़न ने कुतिन सेपी बामे जमाकारो इंजिंग समा ठीक ने तिन सेपी में ट्रेन द्वेकारो म्याबड़ी म्यू म्यूलोंग जो निबा ये पे चोंगियारे ट्रेन नठाऊं ने से थे तो ये कावे याले पे फिजाओ यूएसी चेन्यारे ट्रेन लेज़े मोली बता ट्रेन में आप ထမောင်းဆုံးသတင်းတပုတ်အနေနဲ့မြဝတီမြို့လုံးကျွန်းနီပါရေပေးကြုံနေရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြဝတီမြို့မှာဇူလိုင်လ27ရက်နေ့ညစေနာရီဝင်းကျင်အချိန်ခန့်ကစပြီးတောင်ရင်မြစ်ရဲ့တောက်လျှောက်မြင့်တက်လာမှုကြောင့်မြို့လုံးကျွန်းနီပါရေနစ်မြုံနယ်လို့သိရပါရယ်။ရေကြီးမှုကြောင့်မြဝတီမြို့ရဲ့အနေပိုင်းရက်ွက်တွေဖြစ်တဲ့အမှတ်၁နဲ့၅ရက်ွက်တွေမှာ
ပြောင်းလဲထားပြီးရေပေးတင်ပြည်သူတွေကိုကယ်ဆယ်နေသလိုလက်ရှိမြို့ရဲ့အခြေအနေနဲ့ပတ်သက်ပြီးဟိုတယ်ရဲ့ပြောင်းကွင်းပုတ်ကိုဒေါ်အန်ဝဒီကရန်ကုန်တိုင်းစ်ကိုရခုလိုပဲပြောပါတယ်။ ตอนนี้เนี่ยเหมียวกว่าดิเหมียวนี่ดิอะมาอะกูตีตะลောက်ป่ะเนาะอะกูก็มาอะเปลี่ยนมาถั่วกะดิมันก็ท้องหน่อยแล้วก็มาโหไอ้เนี่ยเปลี่ยนဝင်ล่ะสรแล้วกูดีก็တော့อะเปลี่ยนมาถั่วกะดิกูเปลี่ยนถั่วได้เลยเว้ยเมจิตะลောက်ก็တော့ตลอดๆเนี่ยก็เหมียวนี่ดิอาชะลันตะคู่เว้ยอะกูอะมาตีตะลောက်สู่อาชะลันเนี่ยโบยกลันดิแบบแจ่นเนาะแหละแจ่นได้ญาติก็เหมียวนี่ดิห่ออ๋ออะกูรอละเสียก็เตียนลောက်ရှိดิเด้ป่ะเนา
ရေဝင်နစ်မြောက်မှုရှိနေပြီးရေလွှာကိုရှေ့ပြောင်းထားတယ်လို့ဒေါ်အန်ဝတီကဆက်လက်ပြောဆိုပါတယ်။ မျိုးတွေကကြဲရစုကနေရာတော့သူကတော့လုံခြုံသေးတယ်။မဲကနေရာတော့မသိသေး။မဲကနေလည်းရေကြီးရင်တော့သူကမဲကနေရေကြီးတာတော့ရိုးရေကြီးတာပဲဖြစ်အောင်မှာဒီချောင်းရေကြီးတာတော့မဟုတ်သေးဘူး။ရွှေမြောက်ကြီးကတော့ချောင်းရေတောင်ကရေဝင်နေတယ်ဟုတ်။ဟုတ်ကိုဗစ်ကနေရာတော့အဲဆရာကြီးတွေအဲဟိုဒေါက်တာအဲ့လက်ကွင်းကိုပေါင်းပေါင်းဆရာကြီးတွေဒီဆရာတောက်တာဟန်ကြီးတို့ကတော့တော်တော်တော့သူတို့တေချာတော့သူတို့အကုန်လု
ညဝီမျိုးမှာပြီးခဲ့တဲ့နှစ်ထောင်ဆက်သုံးခုနှစ်ကတောင်ရင်းမြစ်ရဲ့ညရင်းချင်းမြင့်တမှုဖြစ်ပွားခဲ့ပြီးညဝီမျိုးထဝက်နီပါခန့်ရေဘေးဒဏ်ကြောင့်ရာကလူသေးဆုံးမှုများလည်းရှိခဲ့ရပါတယ်ရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့2020အတွက်ရွေးကောက်ပွဲရလဒ်ပေးဖြစ်ကြောင်းရွေးစီကြေးညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။2020အတွက်ရွေးကောက်ပွဲမှာရရှိခဲ့တဲ့ရွေးကောက်ပွဲရလဒ်တွေကိုပယ်ဖျက်လိုက်တယ်လို့နာဆာကရဲ့အသစ်ဖွဲ့စည်းလိုက်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဇူလိုင်လ26ရက်နေ့ညပိုင်းမှာထုတ်ပြန်ကြေညာလိုက်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ429အရာနာဆာကရ
ပြည်ထောင်စုကိုပဲဖြတ်လိုက်တာဖြစ်တယ်လို့သိရပါတယ်ဖြတ်ဖြတ်ရတဲ့အကြောင်းပြချက်တွေကတော့2020အတွက်အသက်60နှစ်အထက်ကြိုတင်မဲ့ပေးမှုတွေကို2020အောက်တိုဘာလ29ရက်နေ့မှာစတင်နိုင်ကြောင်းရခိုင်ကော်မရှင်ကကြေညာခဲ့ပြီးနောက်ကြိုတင်မဲ့ပေးရမှာအာဏာရပါတီရဲ့အောင်နိုင်ရေးအဖွဲ့တွေပါဝင်ခဲ့တယ်လို့ဆိုပါတယ်တာပြင် ဖြစ်ပွားခဲ့တဲ့ကိုဗစ်ရောဂါကြောင့်နေရက်မပြောင်းနိုင်တဲ့ကြိုတင်မဲ့ကောက်ခံရမှာလေနိုင်ငံသားအသိအမှတ်ပြုကတ်တွေမပါတဲ့မဲဆန္ဒရှင်တွေအစုလိုက်အပြုံလိုက်မဲပေးခဲ့တယ်လို့ဆိုပါတယ်ဆက်လက်ပြီးရွေးကောက်ပွဲမှာလေနိုင်ငံရေးကပ်ပြားမပါသူတွေမဲပေးမှုကိုမစစ်စစ်နိုင်တာကြောင့်ရွေးကောက်ပွဲဥပဒေနဲ့မညီညွတ်တာတွေရှိခဲ့ပြီးမဲဆွယ်စည်းရုံးရေးမှာလေအာဏာရပါတီကိုယ်စားလှယ်
ပြောပါအောင်နီယာပါတီရဲ့ဒုတိယဥက္ကဋ္ဌဦးကျော်ဇေယျကယခုလိုပဲတုံ့တက်ပြောဆိုပါရယ်။
ကွန်မရှင်ကတော့အခုဘောဘောဟောဘသူကသူ့ကွန်မရှင်အစ်စ်ပေါ်နေရကွန်မရှင်အစ်စ်ကနေစပြီးတော့ဟိုတာဝန်ယူကြတဲ့ကွာဒီမဲစင်းနေပေါ့ဒီအခုတက်တဲ့နတ်ဆကပေါ်နေလေနတ်ဆကရဲ့ဒါဟိုဥတီကျက်တယ်မှလည်းပါပါတယ်ဥတီကျက်9ရက်တက်မှလည်းစိတ်ဆိုးကနေပါတဲ့ဟာပဲလीမဲစင်းတကြလုတ်ပြီးစစ်မှန်ပါညာဆိုတာကဟောအငယ်အမင်းပြောရရင်တော့တကယ်တမ်းကြလေအငယ်ရတို့အနေနဲ့ဒီရုပ်ောက်ပွဲအဲမတိုင်ခင်ကာလာကောရုပ်ောက်ပွဲကျစ်ပနေတဲ့အချိန်မှာကောရုပ်ောက်ပွဲကျစ်ပပြီးအချိန်မှာကောမဲရည်ပြီးတဲ့အချိန်မှာအငယ်တောက်လျှောက်ပဲမီဒီယာတွေနဲ့ပြောတာရှိပါတယ်ဘာလဲဆိုတော့အဲ့ဒီစကားကဒီဟာ LED တော့နိုင်သွားတာမှန်တယ်သို့တော်လည်းပဲဒီ2020ရုပ်ောက်ပွဲကလွတ်လပ်ပြီးတရားမျှတဲ့ရုပ်ောက်ပွဲလုံးဝမဟုတ်ဘူးဆိုပြီးအငယ်အများအားပြောနေရခိုင်မျိုးသားပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ပြည်ဆိုကတော့ရွေးကောက်ပွဲဟာမဲမတမာမှုတွေရှိခဲ့တယ်ဆိုတဲ့အကြောင်းပြချက်ရှိတာကြောင့်မတမာမှုပြုတဲ့နေရာတွေကိုသာရလက်ပဲဖျက်တင်တယ်လို့ရန်ကုန်တိုင်းစ်ကယခုလိုပဲပြောပါတယ်ကျွန်တော်အမြင်ကပေါ်ကပထမသူတို့ဟောစစ်တပ်ကအာဏာယူပြီးတဲ့နောက်ပိုင်းမှာသူတို့ပြောတဲ့ဟာကရွေးကောက်ပွဲမတမာမှုတွေဖြစ်တယ်မေးခန္ဓာနဲ့အရှုံးမှာဆိုပြီးတော့ပြောတယ်အဲ့တော့ကျွန်တော်တို့မြင်တဲ့ဟာကတော့မတမာမှုဖြစ်တဲ့ဆိုလို့ရှိရင်ဖြစ်တဲ့နေရာတော့ကိုပြချက်ပြီးတော့မဖြစ်တဲ့နေရာကိုတို့ဟာပုံမှန်အတိုင်းထောက်ဖို့တော့လွားတယ်လို့ကျွန်တော်မြင်တယ်ရွေးကောက်ပွဲရလည်းပဲဖြစ်တာနဲ့ပတ်သက်ပြီးပြန်ပတ်ပါတီတစ်ခုဖြစ်တဲ့ပြည်ခိုင်ပြိုးရဲ့ပြောရေးဆိုခွင့်ရှိသူတွေကိုဆက်သွယ်မေးမြန်းရမှာတော့သဘောထားတွေထုတ်ဖို့ပြောဆိုဖို့မရှိသေးဘူးလို့ဆိုကြပါတယ်2020ရွေးကောက်ပွဲရလဒ်နဲ့ပတ်သက်ပြီးမတမာမှုတွေရှိရလို့ဆိုကနာဆာကအာနာထိမ့်သိမ့်ခဲ့ပြီးရွေးကောက်ပွဲအစ်ကိုနှစ်နှစ်အတွင်းပြန်လည်ကျင်းပမယ်လို့ပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးတော့နေ့စဉ်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်။မိုးလေဝသနဲ့ဇလဘေဒဦးစီးဌာနကထုတ်ပြန်ထားတဲ့ဇူလိုင်လ28ရက်နေ့အတွက်မိုးလေဝသအခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုမှာမုတ်တုံလီအားကောင်းရမှာအားလုံးကောင်းနေပါတယ်။ယနေ့ညနေအထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိစိနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံပြမိုးထစ်ချုံရွာပြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ရွာရင်ရာနှုန်းပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်အခြေအနေကတော့မြမကဲယူတန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံပန်ရံကမိုးတက်လေးပြင်းများကြာရောက်ပြီးလိုင်းကြီးနိုင်ပါတယ်။မိုးတက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနာရီလရင်ပိုင်း40အထိတက်ခဲနိုင်ပါတယ်။တိုင်းမြစ်မှာမြမကမ်းရိုးတန်းတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာကိုးပေမှာဆက်နှစ်ပေကန့်တိရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်ကတော့မုတ်တုံလီအားကောင်းနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ယနေ့ညနေအထိခမန်းချက်ကတော့မိုးစကြိမ်နှစ်ကြိမ်ထစ်ချုံရွာနိုင်ပါတယ်။ရွာရင်ရာနှုန်းပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ယနေ့ညနေအထိခမန်းချက်ကတော့မိုးအထင်အင့်ထစ်ချုံရွာနိုင်ပါတယ်။ရွာရင်ရာနှုန်းပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ယနေ့ညနေတိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံပြောင်းနေပါတယ်။ရွာရင်ရာနှုန်း80ဖြစ်ပါတယ်။မိုးလေဝသနဲ့ဇလဘေဒညွှန်ကြားမှုဦးစီးဌာနမှ28ရက်နေ့အတွက်မြေကြီးကြီးချင်းတတိပေးချက်မှာတိုင်းထွာချက်အရာတန်လွေမြေကြီးဟာဖအံမြို့ရဲ့စိုးရိမ်ကြီးမဲ့အောင်တပေကွဲခန့်မှာရောက်ရှိနေပါတယ်။အဆိုပါမြေကြီးဟာနောက်တဲ့ရက်အတွင်းဖအံမြို့ရဲ့စိုးရိမ်ကြီးမဲ့သို့ရောက်ရှိနိုင်ပါတယ်။ဘီလင်းမြေကြီးဟာဘီလင်းမြို့ရဲ့စိုးရိမ်ကြီးမဲ့အောင်နှစ်ပေခန့်မှာရောက်ရှိနေပါတယ်။အဆိုပါမြေကြီးဟာနောက်နှစ်ရက်အတွင်းဘီလင်းမြို့ရဲ့စိုးရိမ်ကြီးမဲ့သို့ရောက်ရှိနိုင်ပါတယ်။ဖအံမြို့နယ်နဲ့ဘီလင်းမြို့နယ်များအတွင်းမှာရှိတဲ့မြေကမ်းအနီးနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရဲ့အကြံပြုတိုက်တွန်းထားပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့တရုတ်စိတ်ကမ်းမြို့ကွမ်းဆောင်ကို UNESCO ကကမ္ဘာအမွေအနေအဖြစ်သတ်မှတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံအရှေ့ပိုင်းကစိတ်ကမ်းမြို့ကွမ်းဆောင်ကို UNESCO အဖွဲ့ကြီးကကမ္ဘာအမွေအနစ်စည်ရင်းနဲ့ထည့်သွင်းပေးလိုက်ပါတယ်။တခါတုန်းကအီတလီလူမျိုးမာကိုပိုလိုကအင်မတန်ကြီးကျယ်ခမ်းနားမြင့်မြတ်တဲ့မြို့ဆိုပြီးချီးကျူးခဲ့တဲ့မြို့ဖြစ်ခဲ့တာပါ။အဲဒါကြောင့်တရုတ်နိုင်ငံမှာ UNESCO ရဲ့ကမ္ဘာအမွေအနစ်နေရာ56နေရာတိရှိလာပြီလို့ CGDN ကသတင်းပေးပို့ပါတယ်။ကွမ်းဆောင်ဆိုရင်တရုတ်ရဲ့ကွန်ပရိတာတိုက်ကြီးအဖြစ် UNESCO ကလက်ခံလိုက်တာဖြစ်ပါတယ်။44ချိန်မြောက်ကမ္ဘာအမွေအနစ်ကော်မတီအစည်းအဝေးကို
ตยุนနိုင်ငံဖူချင်းပြည်နယ်ဖူဆောင်မြို့မှာကျင်းပနေတာဖြစ်ပြီးအဲ့ဒီကော်မတီအစည်းအဝေးကလက်ခံလိုက်တာဖြစ်ပါတယ်ဖူချင်းရဲ့ကျင်းမြောင်းနယ်ကံယူရန်တခြားတည်ထားတဲ့အဲ့ဒီကွမ်းဆောင်မြို့ဟာတမိုင်းဝင်ပိုးလမ်းမကြီးတခြားကပအကြီးဆုံးစိတ်ကမ်းမြို့တွေကတမျိုးအဖြစ်တမိုင်းမှာရှိခဲ့တာပဲဖြစ်ပါတယ် အထူးသဖြင့်ရှေးဟောင်းတရုတ်တို့ရဲ့စွန်မင်းဆက်နဲ့ရွာမင်းဆက်တို့မှာဖြစ်ပါတယ်မြို့မှာအုတ်ချုပ်ရေယုံဘာသာရေးဆိုင်ရာအဆောက်အဦးတွေနဲ့ရုပ်ထုတွေနေရာ22နေရာရှိပါတယ်အဲ့ဒီလက်ရာတွေကြည့်ရင်ရင်ကျဲမှုပေါင်းစုံထွန်းကားခဲ့ရနေရာဖြစ်သက်မှတ်နိုင်ပါတယ်ရင်ကျဲမှုဆိုင်ရာအမှတ်တရ စက်ကန်းတွေဈေးတီပထိုးတွေလည်းတည်ထားတာတွေ့ရပါတယ်စွန်နဲ့ရွာမင်းဆက်တွေမှာရှိခဲ့တဲ့ကွမ်းဆောင်ဟာအဲ့ဒီခေတ်တွေကကမ္ဘာပင်လယ်ရေကြောင်းစက်ကန်းတွေရဲ့ပျောင်မြောက်တဲ့စံနမူနာတစ်ခုပါရင်ကျဲမှုအစုံတို့ရဲ့အမွေအနှစ်ပြီးတော့တန်ဖိုးမဖြစ်နိုင်တဲ့လူသားတို့ရဲ့အမွေတစ်ခုပါလို့တည်ယုံနိုင်ငံရင်ကျဲမှုနဲ့ခရီးသွားဌာနဒုတိယဝန်ကြီးလီကွင်းကပြောပါတယ်ရှင် ဆောင်ရွက်全州是当时世界海洋贸易中心港口的杰出范例具有非常独特的发展的智慧和卓越的成就是我们全人类共同的文化遗产和宝贵的财富ဒီကနေ့တင်ဆက်ပေးခဲ့တာကတော့TVN共同新聞နေ့လည်ခင်သတင်းစီစဉ်ပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြရတဲ့ကျေးဇူးတင်ရှိပါတယ်ရှင်ကျမကတော့အင်းငင်းဆက်ပါ